2023မေဆာရည်ရွယ်ချက်များကမ္ဘာတဝန်းလုံးငြိမ်းချမ်းခြင်းရှိစေရန်နှင့်အမိမြန်မာပြည်အမြန်ဆုံးငြိမ်းချမ်းသာရခြင်းရှိစေရန်အတွက် OSC ပသိမ် Family မှတောင်းခံခြင်းပုတ်ရံမင်းဒီပပဘေနဒစ်16ဤဝိညာဉ်နှင့်ဆရာဒေါ်ဂျွန်မန်စိခီဤဝိညာဉ်ဖျားသခင်ရင်ငွေတော်၌ခလုံးခွင့်ရရှိစေရန်အတွက် OSC ပသိမ် Family မှတောင်းခံခြင်းမောင်ဆိုးထက်နိုင်၏ရိုမန်ကက်သလစ်ဘာသာရှိကြခြင်းစကမန်တူခံယူခြင်းကိုမိဘနှပါနှင့်အဖွားတို့မှနားလည်လက်ခံပေးနိုင်စေရန်နှင့်သူ၏အလုပ်အကိုင်းများအရှင်ပြေအောင်မြင်နိုင်စေရန်အတွက်မိစားတောင်းခံခြင်းဒီဇင်ဘာ24ရက်နေ့တွင်ကြာရောက်သောနော်အီလိဇဘက်သင်းညိုမွေးနေ့တွင်ခံစားရရှိသောကောင်းကြီးများအတွေ့ကျေးဇူးတင်ခြင်းနှင့်ယခုရောက်ရှိနေသောဖင်လန်နိုင်ငံတွင်လည်းဖျားအလိုတော်ရှိသောကောင်းမွန်သောအလုပ်အကိုင်းရရှိပြီးရှေ့ဆက်သောအသက်တာတွင်ကိုယ်ရရှင်တူပါရှိနိုင်စေရန်အတွက်တောင်းခံခြင်းနတ်တလီယာမှာခံစားခဲ့သောကောင်းကြီးမင်္ဂလာများအတွက်ဂျေဆုစတင်ခြင်းနှင့်အပြည့်အမိုက်မောင်မှနှင့်မိုနေသောတပည့်တော်နှင့်တကွာကမ္ဘာလူသားကမ္ဘာသူကမ္ဘာသားများအလုံးအတွက်စစ်မှန်သောငြိမ်းချမ်းခြင်းမျှော်လင့်ခြင်းချစ်ခြင်းမေတ္တာများနှင့်လိုအပ်သောကောင်းကြီးမင်္ဂလာများကိုပေးသနာတော်မူပါရန်အတွက်တောင်းခံခြင်းမိခင်မာရနီEugene Dinton, Phyllis Sampton, Fatima Antonido, Mount Namaye, Winyin, Tara Gatini Yashi Zia Adwet Misha Tongkhan Chin, Alushin, U Aymatan, Do Mimi Nai Mita Su, Jau Budong Myo Ma, Sawuni Ye Mepi Lado Inong Su Mya Adwet Alu Ngui Nga Thong Chak, Father John Aung Aung Adwet Alu Ngui Nga Thong Chak Ko Lu Dan Ma Di, Alushin Po Phya Shin Kaung Ji Teyao Pa Si.Say, Ninja, my arm, my
Christmas ပွဲတော်ကြီးတန်းကောင်ရမီစာမစတင်ခင်မှာဥစွာပထမ OSC Director ဖုန်းတော်ကြီး Father William ဆိုကနေပြီးတော့တကယ်တော်မွေးဖွားရာကုလိုင်ကိုကောင်းကြီးပေးมาဖြစ်ပါတယ်ဆုတောင်းကြဆိုလူမျိုးတကားတော်ရဲ့ရှင်သခင်ဖြစ်တော်မူသောအိုဖဖရာသခင်ကရောဒီကဘာဦးအချိန်မှစ၍ကိုယ်တော်ဤချစ်ချင်းမြတ်တာတော်ကိုလူတို့အားအဆက်မပြတ်ဖော်ပြလျက်ရှိတော်မူ၍ကိုတော်ဤတပါးသီးသောသားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကသားတော်ကိုချစ်တော်မူသည်ကိုတော်သည်ကယ်တင်ရှင်ကိုတန်းထားနေကြသောလူတို့အားအမိမေတော်မှဖွားမြင်တော်မူသောကိုတော်ဤသားတော်ကိုဆေလွတ်တော်မူခဲ့ပေသည်သားတော်သည်သူတို့အထွတ်ဝမ်းမြောက်ရွှင်လန်းမှုငြိမ်းချမ်းသာရာမှုတရားမျှတမှုချစ်ခင်ကျင်နာမှုတို့ကိုယူဆောင်လာတော်မူသည်။အိုဖျားသခင်ဤသူငယ်တော်မွေးဖွားခြင်းကိုတတိယစေခြင်းကသားသမီးတို့ပြုလုပ်ထားသောသူငယ်တော်လိုင်ကူတော်ကိုကောင်းချီးပေးတော်မူပါ။ဤလိုင်ကူတော်ကိုလာရောက်ပြီးသူငယ်တော်ကိုလာရောက်ဖူးမြော်ဂါရာပြုသူအပေါင်းတို့ကိုလည်းကောင်းချီးပေးတော်မူ၍သူတို့အားသူငယ်တော်ဤနှိတ်ချစွာမွေးဖွားမှုကိုအောင်းမေ့ဆင်ခြင်ရင်သူငယ်တော်အပေါ်သစ္စာရှိသောနောက်လိုက်ကောင်းသောခရိယံဘာသာဝင်ပိသားစွာနေထိုင်နိုင်ရန်ဆောင်းမတော်မူပါမည်ကြောင့်သူတို့သခင်ယေရှုခရစ်တော်ဖျားရှင်အားအမည်ပြု၍တောင်းလျှောက်ကြပါသည်ဖျားအာမင်ဆက်လက်ပြီးတော့အဖဖုန်းတော်ကြီးမှာခရစ်မတ်သစ်ပင်ကိုကောင်းကြီးပေးပေးမှာဖြစ်ပါတယ်။ဆုတောင်းကြဆို။ဩဖျာသခင်ဤခရစ်မတ်သစ်ပင်ကိုကောင်းကြီးပေးတော်မူပါ။ဤသစ်ပင်ကိုမိဖြစ်တစားဆင်ထားကြသောဘာသာဝင်သားသမီးအပေါင်းတို့ကိုကောင်းကြီးပေးတော်မူပါ။တပည့်တော်တို့သည်ကိုရောသားတော်ဤမွေးနေ့မင်္ဂလာပွဲတော်ကိုကျင်းပရန်ရောက်ရှိလာကြပါသည်ကိုရောသည်လဝါကားတိုင်းတော်ကိုအသက်ရှင်ခြင်းချမ်းသာပေးရာသစ်ပင်နှင့်အလင်းပေးရာသစ်ပင်ဖြစ်စေခြင်းဖြင့်တပည့်တော်တို့ကိုအပြည့်ဤအမောက်မောင်မိုက်မှကယ်တင်တော်မူခဲ့ပေသည်မိယောင်တောက်ပစွာပြင်ဆင်ထားသောဤသစ်ပင်သည်သခင်ခရစ်တော်ဤအသက်ရှင်ခြင်းချမ်းသာပေးရာလောဝါကားတိုင်းတော်ကိုသတိပေးလျက်ရှိခြင်းဖြင့်သူတို့သည်စိတ်နှလုံးတွင်ထုံးလင်းသောဘဝအတ္တဓာတ်၌ဝမ်းမြောက်ရှင်လန်းစေတော်မူပါကားတိုင်းတော်ဖြင့်ရယူပေးသောကယ်တင်ခြင်းကျေးဇူးတော်များကိုအပြည့်အဝခံယူရရှိစေတော်မူပါအတ္တမုတ်ဖြစ်တော်မူသောကယ်တင်ရှင်ဖော်သစ္စာရှိပြီးကိုရောရှိန်နှုတ်တော်ထွက်စကားတော်ကိုလိုင်းနာကျင့်သုံးနေထိုင်ရင်သာဝရအသက်ရှင်ခြင်းချမ်းသာကိုပေးသနာတော်မူပါသူတို့သခင်ယေရှုခရစ်တော်ဖျားရှင်အားအမည်ပြု၍တောင်းလျှောက်ကြပါသည်ဖျားအာမင်24ရက်နေ့ညChristmas ဘွဲတော်ကြီးတန်းကောင်ရံအချိန်တိုင်းပူဇော်အပ်သောမိစားတရားတော်များဖြစ်တဲ့ဒီမိစားတရားတော်များမှာတောင်းခံထားတဲ့ရည်ရွယ်ချက်များအပြင်ယခုမိစားတရားတော်များမှာပါဝင်ပူဇော်ကြမယ်ညီကိုမောင်မတယောက်စီတယောက်စီရဲ့ရည်ရွယ်ချက်များကိုလည်းသခင်ဖခင်ရဲ့ပလင်ရှိမှာအထူးတကားအတင်ပူဇော်ကြမှာဖြစ်တဲ့သခင်တငယ်တော်ယေရှုတည်ဆောင်လာမယ့်ချစ်ချင်းပျော်ရွှင်ခြင်းငြိမ်သက်ခြင်းတို့သည်အမိမြမအပြီးပေါ်မှာတထူးထူးခြားတက်ရောက်ပြီးတော့ကဘာတော်ဝန်လုံးပြန့်နှံ့ပြီးငြိမ်းချမ်းတဲ့ကဘာကြီးစစ်မှန်တဲ့ချစ်ချင်းမေတ္တာရှိတဲ့ကဘာကြီးတယောက်နဲ့တယောက်နားလည်ပေးနိုင်တဲ့ကဘာကြီးတယောက်နဲ့တယောက်နားလည်ပေးနိုင်တဲ့မေတ္တာနဲ့စိတ်ရှည်တည်ခံနိုင်တဲ့နိုင်ငံဖြစ်အောင်တို့ဒီဒီမိစားတရားတော်မြတ်မှာစိတ်အားထက်သန်စွာတရားကြည်ညိုခြင်းဖြင့်အတူတူပါဝင်ပူဇော်ကြပါကုန်ခမည်းတော်သားတော်တန်ရှင်းသောဝိညာဉ်တော်ဤနာမတော်မြတ်၌အာမင်
ယေရှုခရစ်တော်သခင်ယေရှုတော်ဖျားရှင်မြတ်တာတော်နှင့်တန်ရှင်းသောဝိညာဉ်တော်ဖျားဤမေတ္တာဟာရတော်တို့သည်တင်တို့အားလုံးနှင့်အတူရှိပါစေ။ဘာဝိညာဉ်နှင့်ရှိပါစေ။ညီကိုမောင်နှမပေါင်းတို့မုံမြတ်သောမိစားတရားတော်များပူဇော်ခြင်းခံနာတွင်ထိုက်တန်စွာပါဝင်ခြင်းပါနိုင်ရန်ပြင်ဆင်သောအပြင် ကိုယ်စီအပြင်းများကိုစစ်ဆေး၍ဝန်ခံကြစို့။ကျွန်ုပ်သည်စေတော်ကျွန်ုပ်ပြလကောင်းမရိယာပြုတ်ကျွန်ုပ်ပြလကောင်းနောဇာပြုမိကြောင်းကိုအနန္တတကုတော်ရှင်ဖျားသခင်နှင့်တင်းကြီးကိုမာနမပေါင်းတော်အားကျွန်ုပ်ဝန်ခံပါသည်။ကျွန်ုပ်ပြေကျွန်ုပ်ပြေကျွန်ုပ်ပြေကြည်ပါ၏။ ကိုယ်ပြုမြတ်သောဆင်းရဲမာရိယာတရားယန္တာပေါင်းတို့နှင့်အသင်ကြီးကိုမာနမပေါင်းတို့အားကျွန်တော်ကိုဖျားရှင်လန်ဆူတောင်းပေးကြပါမိကြောင်းကျွန်တော်တောင်းပန်ပါသည်။အနန္တတကုတော်ရှင်ဖျားသခင်သည်ကျွန်ုပ်တို့ကိုတနာတော်မူသဖြင့်အပြင်းများကိုခွင့်လွှတ်တော်မူ၍ထာဝရအသက်ချမ်းသာသို့ခေါ်ဆောင်တော်မူပါစေ။အာမင်။ Kami ro paya i bongong do
Sudamjazu. Utawra Piadkin, Koroshini, I Mumyala do Nyago, Simando, Alendo, I Yamjiro Pin, Pono, Tinsha, Zero Mudini, Ni, Igabam Yiji Bonaile, Alendi Hudo, Taro, I Nenea, Chemyago, Lakanjale, Gang in Bonai, Tu Taro, I Duka, Chandago, Sansa Nayan, Tabiru, Amaza, Romuba, Koroshini, Dutanchino, Winino, Mianai, သစ္စာရိတော်ဖျားဖြစ်ကာလဆက်ဆက်တည်ရှင်တော်မူ၏ဆိုဆန်းတော်မူသောကိုရောရှင်ဤသားတော်တပည့်တော်တို့၏သခင်ယေရှုခရစ်တော်ဖျားရှင်အားအမိပြု၍တောင်းလျှောက်ကြပါသည်ဖျားအာမင်နာတာလူပွဲတော်ကြီးညတကောင်ရဲ့အချိန်ပထမကျင်း ကျွန်ုပ်တို့အားသားတော်ကိုပေးတော်မူ၏ပရောဖက်ဣဇာအိယအနာဂတ်ကျမ်းအခန်းကြီးကိုအခန်းငယ်9မှ6နှင့်6မှ9အထိအမိုက်မောင်တန်၌သွာလာနေထိုင်သောလူမျိုးသည်အိယာမအလင်းကြီးကိုမြင်ရ၏။သင်မင်းလွန်မိုးသောနိုင်ငံ၌နေထိုင်ကြသောသူတို့အားအလင်းရောင်ကြီးပေါ်ထွန်းလေသည်။ကိုရောသည်ဝမ်းမြောက်ခြင်းကိုမြားပြားစေတော်မူ၍ သူတို့၏ပျော်ရွှင်ခြင်းကိုကြီးမားစေတော်မူသည်။ကောက်ပယ်သည်နှင့်ရိတ်သိမ်းချိန်၌ပျော်ရွှင်ကြသောသူများကဲ့သို့၎င်းဖန်ဆီရမိသောပစ္စည်းများကိုခွဲဝေယူကြရ၌ဝမ်းမြောက်ကြသကဲ့သို့ထိုသူတို့သည်ကိုရောဤမျက်မှောက်တော်၌ရှင်လန်ဝမ်းမြောက်ကြပါစေ။မာဒီယန်လက်ထက်၌ပြုတော်မူသကဲ့သို့သူတို့ထမ်းရသောတပိုးကို၎င်းပခုံးပေါ်ကန့်လန့်တင်သောဒုတ်ကို၎င်း ဖိနေညင်းစေသောသူ၏အာနာဆက်ကို၎င်းချိုးနှိမ်တော်မူ၏။အကြောင်းမူကားသူငယ်တော်သည်ကျွန်ုပ်တို့အဖို့ဖွားမြင်လေသည်။ကျွန်ုပ်တို့အဖို့သားတော်ကိုပေးသနာတော်မူ၏။သူ၏လက်ယုံတော်၌အုပ်ဆိုးခြင်းအာနာတည်၏။သူ၏နာမတော်ကအံ့ဩဖွယ်သောပုဂ္ဂိုလ်တိုင်မြင်ဖက်တကူးကြီးသောဖရာလောကုတ္တရာ၏အဖငြိမ်းချမ်းခြင်းကိုပေးတော်ဘုရင်ဟုသတည်း။ သူ၏နိုင်ငံတော်သည်ကျယ်ပြန့်၍အဆုံးမရှိငြိမ်းချမ်းသာရလိမ့်မည်။ဒါဝိဒ်၏နိုင်ငံတော်နှင့်ယာဇဗလင်ပေါ်မှထံ၍တရားမျှတစွာစီရင်ဆုံးဖြတ်ခြင်းဖြင့်ထိုနိုင်ငံတော်ကိုနောင်ကာလအစဉ်ဆက်တည်စေလိမ့်မည်။ကောင်းကင်ဘုရားရှင်ဖျားသင်ပေါ်ထားရှိသောခံယူချက်ပြင်းပြမှုဖြင့်ဤအရာအလုံးဆောင်ရွက်လိမ့်မည်။ ဖျားသခင်အင်္ဂဘတ်တော်ပေတည်ဖျားသခင်အားကျေးဇူးတင်ပါသည်ဆာလံတခြင်းအေကျူးခြင်းတင်ပြန်ဤယနေ့ခရစ်သူသခင်ကြီးဟုသောကဲ့တင်ရှင်သည်ကျွန်ုပ်တို့အဖို့ဖွားမြင်လေပြီဤယနေ့ခရစ်သူသခင်ကြီးဟုသောကဲ့တင်ရှင်သည်ကျွန်ုပ်တို့အဖို့ဖွားမြင်လေပြီဖျားသခင်အားတခြင်းတိကိုတည်ဆိုကြလော ဖျားသခင်အားတခြင်းဆိုရွေကိုရောဤနာမတော်ကိုချီးမွမ်းတော်ပနာပြုကြလောတန်ပြန်ယနေ့ခရစ်သူခင်ဤဘုရားကနေရှင်သည်ကျွန်တော်တို့ကိုပွားမြင်လေ။ဖျားသခင်ကယ်ဆယ်တော်မူသည့်အကြောင်းကိုတနေ့ထက်တနေ့ဟောပြောကြလောကိုရောဤဘုန်းကုန်းတော်နှင့်အံ့ဖွယ်ရာများကိုဟောပြောကြလောတန်ပြန် ယနေ့ခရစ်သူသခင်ဤဘုရားကနေရှင်သည်ကျွန်တော်တို့ကိုပွားမြင်လေ။မောကောင်းငင်သည်ဝမ်းမြောက်ခြင်းရှိပါစေ။မြေကြီးသည်လည်းရှင်လန်းပါစေ။ပင်လယ်နှင့်ပင်လယ်၌ရှိသည်များအရာအလုံးတို့သည်မြည်ဟီးကြပါစေ။လွင်ပြင်နှင့်လွင်ပြင်၌ရှိသောအရာတို့သည်ပျော်မြူကြပါစေ။ထိုအခါတောင်း၌ရှိသည်များသောအပင်တို့သည်ခြောက်ရပြားရှိရ၌ရှင်လန်းစွာတခြင်းဆိုကြလိမ့်မည်။တန်ပြန် ယနေ့ခရစ်သခင်ဤဟူသောကယ်တင်ရှင်သည်ကျွန်တော်တို့ကိုပွားမြင်လေ၏။အကြောင်းမူကားဖျားသခင်သည်ကြွလာတော်မူလိမ့်မည်။ကိုရောသည်မြေတပြင်လုံးကိုအုပ်ဆိုးတော်မူရန်ကြွလာတော်မူလိမ့်မည်။ဖျားသခင်သည်ကမ္ဘာကိုဖြောင့်မတ်ခြင်းတရားနှင့်၎င်းလူတို့ကိုတစ္ဆာတော်နှင့်၎င်းအုပ်ဆိုးတော်မူလိမ့်မည်။တန်ပြန် ဒုတိယကျမ်းလူမျိုးအပေါင်းတို့အားဖျားသခင်၏ကျေးဇူးတော်သည်ထင်ရှားလေပြီ။တပည့်တော်ကြီးတန်ပေါ်လူ
တီတူးစတန်ရေးသောစာအခန်းကြီးနှင့်အခန်းငယ်17မှ24အထိဖျားသခင်ဤကျေးဇူးတော်သည်လူအပေါင်းတို့အားကယ်တင်ခြင်းချမ်းသာခံရစေရန်ပေါ်ထွန်းလာတော်မူပြီးကျွန်ုပ်တို့သည်ဤလောက၌ရှိစဉ်အခိုက်ကျွန်ုပ်တို့ဤကယ်တင်ရှင်ယေရှုခရစ်တုနှင့်ကြီးမြတ်တော်မူသောဖျားသခင်ဤဘုန်းကုန်တော်နှင့်ကြွလာတော်မူခြင်းကို၎င်းသာဝရချမ်းသာကို၎င်းစောင့်မျှော်ကြလျက်မကောင်းကျင့်တရားများနှင့်လောကတမဲ့ခြင်းများကိုငြင်းပယ်ကြ၍ကာအိန္ဒြေသိက္ခာရှိခြင်းဖြောင့်မတ်ခြင်းဖျားတရားကြည်ညိုခြင်းနှင့်နေထိုင်နိုင်ကြရန်သင်ကြားတော်မူသည်ကိုရောသည်ကျွန်ုပ်တို့ကိုမကောင်းဒုစရိုက်အပေါင်းတို့မှကယ်တင်ရန်၎င်းကောင်းသောအကျင့်တို့ဖြင့်တရားတော်နှင့်အညီကျင့်သောလူမျိုးစုအဖြစ်ရွေးနှုတ်ရန်၎င်းမိမိကိုယ်ကိုပူဇော်တော်မူသည်ဖျားသခင်ဤနှုတ်ကပတ်တော်ပေသည်ဘုရားသခင်သည်သင်တို့နှင့်ရှိပါစေ။ရှင်လူကာဧဝံဂေလိကျမ်းမှထုံးနှုတ်သောကျမ်းထုတ်စကားသည်။ဩဘုရားသခင်ခရောရှင်အားဘုန်းတော်ကောင်းရှိပါစေ။ရှင်လူကာဧဝံဂေလိကျမ်းအခန်းကြီး2အခန်းငယ်1မှ14ကြီး။ထိုကာလ၌စီဇာအောက်ဂုတ်စတုသည်နိုင်ငံတော်တဝန်းလုံး၌တန်းကောင်စီရင်ကောက်ယူရန်အမိန့်ထုတ်ပြန်လေ၏။ဤတကောင်စီရင်ကောက်ယူခြင်းသည်စီးရီးယားဘုရင်ကံကွီရီနီဦးလက်ထက်၌ပထမဆုံးအကြိမ်ဖြစ်၏။ထိုအခါလူအလုံးတို့သည်စီးရင်ဝင်ခြင်းကမိမိတို့၏ဇာတိမြို့ရွာများသို့အသီးသီးသွားကြ၏။ဂျိုးဆက်သည်လည်းမိမိနှင့်ထိမ်းမြားရန်ဂရိပြုထားပြီးပရိသတ်၏အရင်အမှရှိသောမာရိယာနှင့်အတူစီးရင်ဝင်ခြင်းကဂါလိလိယားပြည်နာဇရက်မြို့မှထွက်ခွာ၍ဂျူဒာပြည်ရှိဘက်သလင်ဟင်မြို့ဟုအမည်တွင်သောဒါဝိဒ်၏မြို့သို့သွားလေ၏အကြောင်းမူကားသူသည်ဒါဝိဒ်၏အနေဝင်ဖြစ်သောကြောင့်ဒီသူတို့သည်လည်းဘက်သလင်ဟင်မြို့တွင်ရှိနေကြစဉ်မာရိယာသည်ဖွားမြင်ရန်နေလာစေလေ၏ထိုအခါသူမသည်မိမိ၏သားဦးကိုဖွားမြင်၍အနီးနှင့်ရစ်ပတ်ပြီးနွားစခွက်ထဲတွင်သိမ့်ထားလေ၏အကြောင်းမူကားတဲခိုခန်းတွင်သူတို့ဖို့နေရာမရှိသောကြောင့်ဖြစ်၏ထိုအရဒေသ၌ညအချိန်တွင်မိမိတို့၏သူများကိုစောင့်နေကြသောသူထင်းတို့သည်ကွင်းမြင်ထဲ၌ရှိကြ၏ထိုအခါသာဝရဘုရားသခင်၏ကောင်းကင်တမန်တော်တစ်ပါးသည်သူတို့အားထင်ရှားပြလေ၏သာဝရဘုရားသခင်၏ဖုံးကုံတော်သည်လည်းသူတို့ပတ်လည်တွင်ထွန်းတောက်သဖြင့်သူတို့သည်အလွန်ထိတ်လန့်ကြောက်ရွံ့ကြ၏ကောင်းကင်တမန်တော်ကလည်းမကြောက်ကြနှင့်လူပေါင်းတို့အတွက်အလင်ဝမ်းမြောက်ရာဖြစ်စေမည်သတင်းကောင်းကိုငါသည်သင်တို့ထံသို့ယူဆောင်လာ၏အကြောင်းမူကားခရစ်တော်သခင်သည်ဟုသောကယ်တင်ရှင်သည်ဒါဝိဒ်၏မြို့၌သင်တို့ဖို့ဤယနေ့၌ဖွားမြင်တော်မူပြီသင်တို့သိရှိနိုင်မည်အမှတ်အသားသည်ကားအနည်းနှင့်ပတ်လျက်နွားစခွက်၌တိတ်ထားသောသူငယ်ကိုသင်တို့တွေ့ရလိမ့်မည်ဟုမိန့်ဆိုလေ၏ထို့နောက်ကောင်းကင်တမန်တော်နှင့်အတူကောင်းကင်ဘုရားပေါင်းတို့သည်လည်းရုတ်တရက်ပေါ်လာ၍ဖျားသခင်အားချီးမွမ်းသခြင်းဆိုလျက်ကြွေးကြော်ကြသည်မှာအမြင့်ဆုံးသောရက်၌ဘုရားသခင်အားဖုံးတော်ကုန်တော်ရှိစေတည်းမြေကြီးပေါ်၌လည်းဘုရားသခင်နှစ်သက်မြတ်နိုးသောသူတို့အားငြိမ်းချမ်းသာရခြင်းရှိစေတည်းဟူ၍ဖြစ်၏
ခရစ်တော်သခင်မြတ်သောဧဝံဂေလိတရားတော်ပြီသည်ဟောခရစ်တော်သခင်ကိုရောရှင်အားရှင်မောထောပနာရှိပါစေခရစ်စမတ်တန်ခေါင်ရံအချိန်မှတင်ပူဇော်တဲ့မိစားတရားတော်များဖြစ်တယ်ဒီကနေ့24-25ဒီရက်ဒီဟာခရစ်စမတ်နေ့ရက်ဒီဖြစ်တယ်ဆိုတာဘာသာသူလည်းသိတယ်ဘာသာမသူတဲ့သူတွေလည်းသိကြတယ်ဒါကြောင့်သင်တော်အလုံးကို Merry Christmas လို့နှုတ်ခွန်းဆက်ပါတယ်ဆုတောင်းမြတ်တာကိုခံခံမှမှဂိုင်ထားပြီးတော့ယုံကြည်ခြင်းမယိုင်မနှဲ့ဘဲနဲ့ခရိယန်တို့ရဲ့သီလပါရမီတို့ကိုကောင်းမွန်စွာကျင့်ကြံကြိုးစားအားထုတ်နိုင်တဲ့ပုဂ္ဂိုလ်တွေဖြစ်ပါစေလို့ဆုတောင်းမြတ်တာပို့တယ်ဘာကြောင့်လဲမြင်ရတွေ့ရတဲ့အရာတွေအကုန်လုံးကကိုယ့်ရဲ့ယုံကြည်ခြင်းကိုရိုက်ချိုးပြီးတော့တစားစီဖြစ်အောင်လုံနေတဲ့အရာတွေကိုမြင်တွေ့ရလို့တခါတလေကြရင်ဖရာပမာလဲလုံခဲ့တဲ့နှစ်ပေါင်း2000ကျော်လောက်တုန်းကလောကကိုကြွလာတဲ့ခရစ်တော်သခင်ဘယ်ရောက်နေသလဲဆိုပြီးတော့မှ27ရာစုလူငယ်တွေမိကုန်းထုတ်နေတဲ့အချိန်မှာသင်တို့ရဲ့ယုံကြည်ခြင်းသည်မယိုင်မလဲကြောက်တန်ကဲ့သို့ခိုင်ခိုင်မာမာရှိပြီးတော့ဖရာပေါ်မှာကြီးမားသောတရားကြီးညိုခြင်းကြီးမားသောယုံကြည်ခြင်းနဲ့စိန်ခေါ်ချက်တည်ဖြစ်နေတဲ့အချိန်မှာကိုယ့်ရဲ့ယုံကြည်ခြင်းကိုတရားဆွဲကင်ထားပြီးတော့ကောင်းမွန်တဲ့ခရိယံဘဝတတာနဲ့ရှင်သန်နိုင်အောင်ကြိုးစားရတဲ့ကာလတို့ရဲ့ယုံကြည်ခြင်းတွေစိန်ခေါ်ခြင်းခံရတဲ့အချိန်ကာလဖြစ်တယ်။ဒီအချိန်မှာခရစ်မတ်ပွဲကိုတို့ကျင်းပတယ်။အဲ့ဒီအချိန်မှာတခါတည်းအပြင်လောကပျော်ရွှင်မှုတို့ဝေးဝါးရေးရနဲ့လုံနေရမယ့်အချိန်မဟုတ်ဘူး။အတွင်းစိတ်ထဲမှာဖခင်ကိုနှိမ်ချစွာနဲ့လက်ခံပြီးတော့မှဆုတောင်းမြတ်တာနဲ့ခရစ်မတ်ကိုဖျက်ကျော်ရမယ့်အချိန်။ပျောင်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 ဖျောက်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 ထွန်းထားတယ်ဆိုတာဖခင်ကြွလာတာသိအောင်အချက်ပြထားတာ။ဟိုလင်းလိုက်မင်းလိုက်လင်းလိုက်မင်းလိုက်ဆိုအချက်ပြတယ်လေအဲဒီမှာလဲမှာလင်းလိုက်မင်းလိုက်လင်းလိုက်မလိုက်ကဟဲဖះလာပြီဖះလာပြီဖះလာပြီရတွင်းုံနေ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 ုံတာအာမဖះလာပြီဖះလာပြီမြေအောင်ပြထားတာမြေအောင်ပြထားတာဩဖះလောကကိုကြွအဲ့ဖះဘာတွေသေးလာလဲတို့ရဲ့မျောလင်းခြင်းတွေကိုပြည့်စုံအောင်ဖြည့်ပေးမယ်ချက်ချင်းမြတ်တာတွေညိတ်သက်ခြင်းတွေညင်းချမ်းခြင်းတွေသူရှိမှာအကုန်လုံးပါလာတယ်ပါလာတဲ့အရာကိုတို့ကဘာလို့ရမလဲတောင်းယူရမယ်ဒါကြောင့်ဆုတောင်းမြတ်တာကိုဗဟုပြုနိုင်ပြီးတော့ဘဝတက်တာကိုကောင်းကောင်းရှင်းတန်နိုင်မှအဲ့ဒီဆုတောင်းခြင်းသိအရေးကြီးတယ်အကြီးဆုံးသောလက်နဲ့အကြီးဆုံးသောအရာဖြစ်တယ်တို့ကပြတ်တောင်းပြတ်တောင်းပဲတောင်းနေတာဘယ်တော့မှမရဘူးသေးသေးချာချာတစမ်းမတ်မတ်နဲ့မချားမလတ်ဆုတောင်းမှရမယ့်အရာတွေရှိတယ်လေရဟဏတန်ဖိုးလူလည်းပြောထားတာဟုတ်ဒါကြောင့်ယုံကြည်ခြင်းကိုစိန်ခေါ်ခြင်းခံရတဲ့ဒီအချိန်ကာလမှာဆုတောင်းခြင်းကိုသေးသေးချာချာမကင်တွယ်ထားဘူးဆိုရင်တော့သင်ရဲ့ယုံကြည်ခြင်းကတရင်တရင်ဖြစ်မှာပဲအဲ့လိုဆိုလို့ရှိရင်ယုံကြည်ခြင်းမခံအပါဟိကလူတွေလိုပဲဘယ်ဖျားမှမကိုးကွယ်ခြင်းတော့ဘယ်ဖျားရှိမှမစုတောင်းခြင်းတော့ဘူးလို့ဖြစ်ကုန်လိမ့်မယ်။ဒါဒီနေ့ခေတ်လူငယ်တွေများသောအားဖြင့်ဟာဘလို့ဖြစ်တာလဲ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 မဟုတ်ငါတို့ရဲ့အသက်တာကိုအလိုတော်တိုင်းဘလို့ရှင်သန်ရမလဲဆိုတာကိုရှာဖွေရမှာ။ငါတို့ရဲ့အသက်တာကိုအလိုတော်တိုင်းဘလို့ရှင်သန်ရမလဲဆိုတာရှာဖွေရမှာ။ဟာဘလို့ဖြစ်တာလဲဟာဘလို့ဖြစ်တာလဲမဟုတ်ဘူး။အသက်တာကိုဘုရားသခင်ရဲ့အလိုတိုင်းတို့ဘလို့ရှင်သန်ရမလဲဘုရားကဒီအခြေအနေတွေပေါ်မှာခရိယန်တွေကိုဘလို့အသက်ရှင်ဖို့အတွက်အလိုရှိသလဲအဲ့ဒါကိုရှာရမှာတောင်းလာတာနှစ်နှစ်သုံးနှစ်ရှိပြီဘုရားကအခုဒီမကြားနိုင်သေးဘူးလားမဟုတ်ဘူးအဲ့ဒါကိုသွားမေးရမှာမဟုတ်ဘူးနှိမ့်ချစွာနဲ့သခင်ဘုရားရဲ့အလိုတော်ကိုရှာပြီးတော့မှဘဝကိုရှင်သန်ရမယ့်အချိန်လေဘဝကိုရှင်သန်ရမယ့်အချိန်ဖြစ်တယ်ဒါကြောင့်ဆုတောင်းမြတ်တာကိုဗဟုပြုပြီးတော့မှအသက်တာကိုရှင်သန်တတ်တဲ့ပုံကိုယ်သည်တဲ့အကူကြီးလိုအပ်နေတဲ့သူတွေရဲ့အတန်ကိုကြားနိုင်တဲ့နာသုမှာပါလိမ့်မယ်အကူကြီးလိုအပ်နေတဲ့သူတွေကိုရဲ့အတန်ကိုကြားနိုင်တဲ့နာကူကြီးဆောင်မတတ်တဲ့လက်သူတို့ဘာကိုကူကြီးစားတတ်တဲ့စိတ်ဘယ်သူမှရှိမလဲဆုတောင်းနှိမ့်ချစွာဆုတောင်းတတ်တဲ့ပုံကိုယ်မှာအဲ့ဒါတွေကြားလိမ့်မယ်ကူကြီးတတ်လိမ့်မယ်ကြားတတ်လိမ့်မယ်သူများကိုဝေငှတတ်လိမ့်မယ်အဲ့ဒါဘာမှရလဲခရစ်မတ်မှာရမှာသူများရဲ့အတန်ကိုဒုက္ခရောက်နေတဲ့သူတွေရဲ့အတန်ကိုကြားတတ်ဖို့သူများကိုဝေငှနိုင်ဖို့သူများကိုကူညီနိုင်ဖို့ကူညီစာနိုင်ဖို့ဒါအဓိကဒီအချိန်ကာလမှာအဓိကအရေးကြီးလိုအပ်နေတဲ့အရာတွေဖြစ်တယ်ဆိုတာကိုသူကသိရမှာဒီကနေ့ကယ်တင်ရှင်လောကကိုကြွလာတာသူကြွလာတာလည်းဘာကြောင့်လဲဒုက္ခရောက်နေတဲ့သူတွေကိုကယ်ဖို့ပေါ့ဘယ်မှာဒုက္ခရောက်လဲအပြစ်ထင်းမှာနှင်းမွနေပြီးတော့မှကောင်းကင်ပြန်မတက်နိုင်တော့တဲ့တို့လူသားတွေကိုကယ်တင်ဖို့ရန်နဲ့ဟောဒီကမ္ဘာလောကကိုကြွလာတယ်ဒုက္ခရောက်နေတဲ့ဒုက္ခတွေကိုကူညီဖို့အတွက်ဖျားရှင်လောကကိုကြွလာတယ်အဲ့တော့ไอ้จั่วล่ะเพียรศีลปี้แม้จีซุรอดิดูไอ้ญะลงตาเนี่ยมาซี้ซิ้มหมดอี้จี้ดิไอ้ญะลงตาเนี่ยมาซี้ซิ้มหมดปี้ปี้ทัวย่อหมดญะลงตาเนี่ยมาซี้ซิ้มเนี่ยอย่าดิดูเนี่ยเล็กกูแล้วยောက်ออกมาปีกันได้ยามเบดูเนี่ยเม็ดสีกูแล้วยောက်ออกมาเมียนได้ยามเบดูเนี่ยหน้ากูแล้วยောက်ออกมาจ้าได้ยามเบดูเนี่ยฉีดอกกูแล้วยောက်ออกมาตั้วได้ยามเบดูเนี่ยนกกูแล้วยောက်ออกมาสุดดาวได้ยามเบดูญะลงตาเนี่ยมาแล้วอสินทาวรก็กินย่องไปจนมาฉิชิเมตตาเนี่ยอเมนสุดดาวได้ยามเบ
အဲ့ဒါအရေးကြီးတဲ့အပိုင်းမှာပါတယ်လူအဖြစ်ကိုယူတဲ့သားတော်ဖရာကိုထိမ့်သိမ်းဆောက်ရှောက်ခဲ့တဲ့အမိမေတော်သခင်မနဲ့အဖတန်ဆူစေသည်ဒီကျေးဇူးတော်တွေအကုန်လုံးရတဲ့အတွက်ကြောင့်မလို့တစ်ချိန်မှာသူတို့တွေဒီပြေဝါဆုံနေတဲ့ပုံကိုယ်တွေဖြစ်သွားကြတယ်တို့တွေလည်းဒီတိုင်းပဲသူတို့ရဲ့လမ်းကိုနမူနာယူပြီးတော့မှကိုယ့်ရဲ့ဘဝတက်တာကိုအကောင်းဆုံးရှောက်လန်းနိုင်အောင်ပြင်ဆင်ရမှာဖြစ်တယ်သင်ရောကျွန်ုပ်ကမပြည့်စုံသေးဘူးမပြည့်စုံတဲ့လူမို့လို့အမားတွေရှိတယ်အဲ့ဒီအမားတွေကိုဖခင်ရဲ့ခြေတော်ရင်းမှာခွာချထားပြီးတော့မှနောင်တတရားနဲ့သူ့ရှိကိုအမြဲတမ်းပြန်လာရမယ်အဲ့ဒါဘလူးမှာရှိလဲနှိမ့်ချတတ်တဲ့ပုံကမှအဲ့ဒီတရားတွေရှိတယ်ဆိုတာကိုတို့ကသိရမယ်ဒုက္ခအခက်ခဲဆိုတာညှဉ်းညူနေုံနဲ့ပြီးတဲ့အရာမဟုတ်ဘူးဟာဒုက္ခပါပဲဟာဒုက္ခပါပဲလို့ညှဉ်းညူနေုံနဲ့ပြီးတဲ့အရာမဟုတ်ဘူးအတူတကွလက်တွဲပြီးတော့မှနီးလန်းမှန်ကန်စွာနဲ့ဖြည့်ရှင်းတတ်ရမယ်ဖြည့်ရှင်းရမယ်ဘာလို့လဲဒုက္ခအခက်ခဲကိုအတူတကွာနီလာမှန်ကန်စွာနဲ့လက်တွဲပြီးတော့ဖြည့်ရှင်းရမယ့်အရာဖြစ်တယ်။ခရစ်တော်ကိုရတဲ့ပုဂ္ဂိုလ်အလင်းရှင်ကိုရတဲ့ပုဂ္ဂိုလ်သည်တဲ့သူတို့ဘာဒုက္ခရအောင်အဖွဲ့စည်းဒုက္ခရအောင်ဘယ်တော့မှမလုပ်ဘူးတဲ့ခရစ်တော်ကိုရတဲ့ပုဂ္ဂိုလ်အလင်းရှင်ကိုရတဲ့ပုဂ္ဂိုလ်သည်သူတို့ဘာဒုက္ခရအောင်အဖွဲ့စည်းဒုက္ခရအောင်သူ့ကိုယ်သူဒုက္ခရအောင်ဘယ်တော့မှမလုပ်ဘူးဒါဆိုတော့သူ့ရဲ့ဗျောင်းကန်ကဘာလဲခရစ်တော်ကိုနှလုံးသားထဲမှာမရတဲ့ပုဂ္ဂိုလ်သည်သူ့ကိုယ်သူဒုက္ခရအောင်အဖွဲ့စည်းဒုက္ခရအောင်ဟိုလူဒုက္ခရအောင်ဒီလူဒုက္ခရအောင်အကုန်လုပ်တယ်ဘာကြောင့်လဲသူ့မှာဖျားမရှိလို့အလင်းရှင်သူ့ရဲ့ဘဝမှာထွန်းတောက်ခြင်းမရှိဘူးအလင်းကိုတည်တည်ချေချေလက်ခံတန်းခြင်းမရှိဘူးဒါကြောင့်လေတို့ရဲ့ဘဝတက်တာမှာအလင်းရှောင်တဲ့ပုံကိုဖြစ်အောင်မလုပ်နဲ့အလင်းဆောင်တဲ့ပုံကိုဖြစ်အောင်လုပ်ဖို့ကအရေးကြီးတယ်ဒီကနေ့ခရစ်မတ်တန်းကောင်ရံမိသားမှာပါဝင်တယ်နှစ်ဖက်ကကြရင်လည်းပါဝင်ကြအောင်မယ်တရားတော်နှုတ်ဆက်ကြအောင်မယ်အပေါ်ရံမှာပဲဖြောက်စိတ်ဖြောက်စိတ်မလုပ်နဲ့အတွင်းနှလုံးသားထဲမှာပါဖျားပါအောင်ကြိုးစားအားထုတ်ရတယ်အတွင်းသိပ်ပြီးတော့အရေးကြီးတယ်အပေါ်ရံစီတွေသိပ်ပြီးတော့များနေတဲ့ကာလာကြီးမှာတို့နေနေရတဲ့အချိန်မှာအတွင်းစိတ်ထဲမှာမှသင်မှာဖျားမပါရင်ခရစ်တော်မပါတဲ့ခရစ်မတ်ကဘာအထိပ်ပဲရှိတယ်လေဘာမှအထိပ်ပဲမရှိဘူးတောက်စားပျော်ပါဝေးလာဝါလာနဲ့ပြီးသွားမှာပဲအဲ့ဒါဒေဦးပဲအတခါတည်းတန်းကြမှာအဲ့လိုပဲပြောတော့မယ်ဘာကြောင့်လဲကာလကရေပေါ်စီများလာပြီယောဟာခရစ်မတ်ဆိုတာနဲ့ဝေလေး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 နဲ့အမတို့လူတွေကလည်းဝေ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 နဲ့အာဖေဖေကြောင့်လည်းတက်ကောအိတ်ကောဘလို့လုံးမလဲအဲ့ဒါကြမရဘူးခရစ်တော်မှာပါတဲ့ခရစ်မတ်ကဘယ်အထိပ်ပဲမှမရှိဘူးဒီလိုပဲဒီကနေ့မိစားတရားတော့မှာပါဝင်သွားပြီးတော့တို့ကအလင်းရှင်ကိုတည်ဆောင်သွားပြီးတော့မှာတို့တည်တော်ဆောင်သွားတဲ့အလင်းကလေဖျောက်နိုင်ပြီးတော့မှမလင်းမနဲ့မိတ်တုံမိတ်တုံဖြစ်နေမယ်ဆိုလို့ရှိရင်တော့ဘယ်ကိုမှရောက်မှာမဟုတ်အစိုးရသေးမှာပဲဒါကြောင့်အလင်းဆောင်တဲ့ပုံကိုဖြစ်အောင်မလုပ်နဲ့အလင်းဆောင်တဲ့ပုံကိုဖြစ်အောင်ကြိုးစားအားထုတ်ပါလို့သင်တို့ကိုမှာလိုက်တယ်လိုအပ်တဲ့ကျေးဇူးတော်များကိုမိစားတရားတော်များမှာဆက်လက်ပြီးတော့တောင်းခံကြမယ်အခုယုံကြည်ခြင်းကိုဝန်ခံကြမယ်ယုံကြည်ခြင်းကိုဝန်ခံတဲ့အချိန်မှာအမိမေတော်ရဲ့ဝမ်းမှာပရိသတ်တွေယူရဆိုတဲ့အပတ်ရောက်တဲ့အချိန်မှာတို့တွေအားလုံးထူထောက်ရမှာဖြစ်တယ်ဆိုတဲ့အကြောင်းလေးကြိုတင်ကအပြီးပေးထားပါတယ်ယုံကြည်ခြင်းကိုဝန်ခံကြစို့Kamu mimi minaya, minaya go position. Yeah.
ကျလာသောညီကိုမောင်နှမပေါင်းတို့တောင်းလင်းရလိမ့်မည်ရှာလင်းတွေ့လိမ့်မည်ခောက်လင်းပွင့်လိမ့်မည်ဟုယေရှုသခင်မိန့်တော်မူခဲ့သည့်ဖြစ်၍ကတ်တလေသာသနာတော်၌၎င်းအမိမြမပြီးအတွက်၎င်းလိုအပ်သောကျေးဇူးတော်ဖျားဖျားကိုယေရှုခရစ်တော်အားဖြင့်ဖခင်တော်ဖျားထံတညီတညူတီတောင်းလျှောက်ကြစို့အမိကတ်တလေသာသနာတော်အားကောင်းလေးမင်္ဂလာပေးတော်မူ၏သာသနာပိုင်ကျော်ကိုရမင်းကြီး တပည့်တော်တို့တောင်းလျှောက်ရာကိုနားယောင်တော်မူပါ ရှင်မောင်တို့ဝိလတော်ဆိတ်ဆန္ဒကိုပြီးသွင်းတော်မူ၏ပေါ်ပေါ်မှုရှောက်လန်းရ၌လိုအပ်သောအာဂျေဇုပေးသနာတော်မူပါမိအကြောင်းတပည့်တော်တို့တောင်းလျှောက်ရာကိုနားယောင်တော်မူပါမိမိစားပူဇော်ခြင်း၌ပါဝင်ကြသောညီကိုမောင်မအားလုံးတို့အားယုံကြည်ခြင်းမျှော်လင့်ခြင်းကြည်လင်များလို့ခြင်းပါမိတို့၌ခိုင်မြဲစေတော်မူ၏ တရားတော်ကိုဆွတ်ပြသွားကြသောညီကိုမောင်မများအားတို့ရန်နေသူပြောင်းဝင်စေတော်မူပါမိအကြောင်းတပည့်တော်တို့တောင်းလျှောက်ရာကိုနားညောင်းတော်မူပါသူငယ်တော်ယေရှုပြီးတော်မူသောပါရမီမျိုးစုံကိုပုံသက်သည်ကိုကျွန်တော်တို့လိုက်ကျင့်နိုင်ကြစေတော်မူပါမိအကြောင်းတပည့်တော်တို့တောင်းလျှောက်ရာကိုနားညောင်းတော်မူပါသီးနှံများပေါ်များစီ၍ပျက်စီးခြင်းမှကင်းလွန်စေတော်မူသည်မိပေလေးပင်ရေပင်ငလင်းပင် ယောဂဝိတနာငှက်ဖို့ကောင်းပါခြင်းနှင့်စစ်ပေးရန်တို့မှတပည့်တော်တို့ကာကွယ်ဆောင်ရှောက်တော်မူပါမိအကြောင်းတပည့်တော်တို့တောင်းလျှောက်ရာကိုနားညောင်းတော်မူပါမာတဝဲလုံး၌ရင်းချမ်းတရားခြင်းရှိစေတော်မူ၏မြမာနိုင်ငံတဝဲလုံး၌လည်းကိုရောရှိသံဃာတော်ကိုထွန်းကားစေတော်မူပါမိအကြောင်းတပည့်တော်တို့တောင်းလျှောက်ရာကိုနားညောင်းတော်မူပါ တပည့်တော်တို့၏ခွန်အားကျေးဇူးနှင့်မိခိုးရာဖြစ်တော်မူသောအိုထာဝရဖရာသခင်
ယေရှုကိုယ်တော်အားဖြင့်ချစ်သားချစ်သမီးများတောင်းလျှောက်ရာကိုနားညောင်းတော်မူပါဖျာ။အာမင်။ကိုမောင်မအပေါင်းတို့ကျွန်ုပ်နှင့်သင်တို့ဆက်ကပ်သောဤပူဇော်တက္ကာယကိုလုံးစုံကိုတန်နိုင်တော်မူသောအဖခမီးတော်ဖျားကြည်ပြူစွာလက်ခံတော်မူပါယံဆုတောင်းကြပါ။ဖျားသခင်ဘုန်းတော်ကုနာကိုချီးမောထောက်မနာပြုခြင်းက၎င်းဒီရော်ရုန်၏သင်္ချင်သောသန္တာတော်ကုလုံးကျိုးခံဆိုင်ရာခြင်းက၎င်းခရိုင်လက်ဖြင့်ဆက်ကပ်သောဤပူဇော်တက္ကာယကိုအဖဖျားသခင်လက်ခံတော်မူပါစေ။ဘုရားဝရဖျားသခင်ကိုရောရှင်နှင့်အတူရှိတော်မူသောခရစ်တော်သခင်သည်တပည့်တော်တို့ကိုကိုရောရှင်၏ဇာတိတော်ဖြစ်၌ပါဝင်ပေါင်းဆက်စီတော်မူသည်ဖြစ်၍ဤနေ့ကျင်းပသောပွဲတော်၌ဆက်ကပ်ကြသောပူဇော်သက်ကာယများသည်တပည့်တော်တို့ကိုကိုရောရှင်အားနှစ်သက်ဖွယ်ရာဖြစ်စေတော်မူပါမည်အကြောင်းတပည့်တော်တို့၏သခင်ခရစ်တော်ဖျားရှင်အားအမိပြု၍တောင်းလျှောက်ကြပါသည်ဖျား။အာမင်ဖျားသခင်သည်သင်တို့နှင့်ရှိပါစေ။ဖရာသခင်အားအာယုံပြုကြလော့အာယုံပြုလည်းရှိကြပါ၏ကျွန်ုပ်တို့၏ရှင်ဖရာသခင်အားကျေးဇူးတင်ကြစို့ကျေးဇူးတင်ကြပါ၏ဟိုရှင်မြတ်တန်ရှင်တော်မူသောအဖအနန္တတကုတော်ရှင်ထာဝရဖရာကိုရောရှင်ကျေးဇူးတော်များကိုကာလဒေသမီးဖော်ထုတ်ချီးမွမ်းခြင်းသည်အမှန်မြင်ပြုတိုက်တော်မူဖြစ်ပေ၏တပည့်တော်တို့ဖို့ကျေးဇူးတော်တိုးပါရအကြောင်းလည်းဖြစ်ပေသည်အကြောင်းမူကားနှုတ်ကပတ်တော်သည်နည်းနည်းစွာလူအဖြစ်ကိုယူတော်မူခြင်းအပြင်ဘုန်းတော်ရှင်ကိုရောမြတ်ကိုသိမြင်နိုင်ရန်တပည့်တော်တို့၏ဉာဏ်မျက်စိကိုအသစ်တစ်ဖန်ပွင့်လင်းစေတော်မူသည်တပည့်တော်တို့သည်လည်းဖျားသခင်ကိုလူအဖြစ်၌မျက်ဝါးထင်ထင်သိမြင်လာကြသောအခါမမြင်နိုင်သောကိုရောရှင်မြတ်ကိုချစ်မြတ်နိုးလာကြပါသည်သို့ဖြစ်၍ကောင်းငင်တကြတမန်ဘိုးချေပေါင်းတို့နှင့်အတူတပည့်တော်တို့သည်ကိုရောရှင်ဖုံးတော်ဂုံတော်ကိုချီးမွမ်းထောပနာပြုကြလျက်အစဉ်မပြတ်ကြွေးကြော်ကြသည်မှာတန်ရှင်တော်မူ၏တန်ရှင်မောမြတ်မှုဟူသမျှတို့၏မူလာရင်ဖြစ်တော်မူပေသောအိုရှင်ကိုရောရှင်သည်ဧကံမှန်တန်ရှင်တော်မူပါ၏တို့ဖြစ်၍ဤပူဇော်သက်္ကာယများပေါ်ကိုရောရှင်ဝိညာဉ်တော်မြတ်ကိုမြူနှင်းကြဆင်းတကယ်သို့တက်ဆင်းစေ၍တန်ရှင်စေတော်မူခြင်းအပြင်ဤပူဇော်သက်္ကာယများသည်တပည့်တော်တို့ဖို့ယေရှုခရစ်တော်သခင်၏အသားတော်နှင့်အသွေးတော်ဖြစ်လာစေတော်မူရန်လို့ငါတပည့်တော်တို့တောင်းလျှောက်ကြပါသည်ယေရှုခရစ်တော်သခင်သည်အနှံ့ခြင်းခံရ၍မိမိလိုတော်ရင်းတိုင်းဒုက္ခဝေဒနာခံထမ်းတော်မမူမီမုံငိုယူတော်မူ၍ယေရှုတင်တော်မူပြီးလျှင်ဖဲ့တော်မူ၍မိမိတပည့်တော်ကြီးတို့အားပေးလျက်မိန့်တော်မူသီကား
သင်တို့အားလုံးဤရာကိုယူ၍စားကြလော့ဤဒီကသင်တို့ဖို့အနှံခံရမည်ငါဤခန္ဓာကိုဖြစ်တည်ဒီနေ့သူညစာစားပြီးနောက်ဖလားတော်ကိုယူတော်မူ၍တဖန်ကျေးဇူးတင်တော်မူပြီးလျင်မိမိတပည့်တော်ကြီးတို့အားဖလားတော်ကိုပေးလျက်မိန့်တော်မူသီကားတင်တော်အားလုံးဤဖလားတော်ကိုယူ၍တောက်ကြလော့ဤသီကားပြင်များကိုချွတ်လွတ်ခြင်းလို့ငါတင်တော်နှင့်လူများဖို့သွန်လောင်းခံရမည်ထာဝရဗြဟ္မဉ္စင်းသည်နှင့်ဆံရငါဤသွေးတော်ဖလားဖြစ်၏ငါကိုအောက်မေ့တရိယာခြင်းငါဤအမှုကိုပြုကြလော့နေနေလာသောယုံကြည်ရာအချက်ပေတည်ဩသခင်ကိုရှင်သန်ကြွလာတော်မူသည်ဆိုင်ဟောရောရှင်ဒီကတော်မူခြင်းကိုတပြေတော်လိုကြည်ကြောကြ၍ဩရောရှင်ရှင်သန်ထမြောက်တော်မူခြင်းကိုလည်းတို့ဖြစ်၍โอภะพระคริสต์တော်ทခင်ဤเทศน์တော်มูจีนนี่ရှင်เปียนท้ามยอกတော်มูจีนတို့ကိုอ้อมเมตริยาจาเลตะบิดรุดิอัตเปโตมุ่งดอนที่เกติญญินชันตาเปโตพลาดอกูกรอชินอาปูโซจาบาดีရှင်မျက်မှောက်တော်၌မှုတော်ထမ်းရွက်ခွင့်ကိုတပည့်တော်တို့အားပေးသနာတော်မူသောကြောင့်ကိုရောရှင်အားကျေးဇူးတင်ကြပါသည်ခရစ်တော်သခင်သားတော်နှင့်အသွေးတော်ကိုပြည့်ညူကြသောတပည့်တော်တို့ကိုတန်ရှင်သောဝိညာဉ်တော်ဖျားအားဖြင့်တလုံးတဝါဒီဖြစ်စေတော်မူပါမည်အကြောင်းညွတ်တော်သနာတော်မြတ်ခံကြပါသည်ဖျားအိုဖဖျားကဘာတော်မလုံးရှိကိုရောရှင်သာသနာတော်ကိုတတိယတော်မူပါတပည့်တော်တို့၏ပုပ်ယဟန်မင်းကြီး Francis အရှင်သူမြတ်တပည့်တော်တို့၏ဆရာတော်ကြီး Henry ခတ်သိန်းကုံသောယဟန်သံဃာတော်တို့နှင့်အတူတကွဤသာသနာတော်ကြီးကိုချစ်ချင်းမြတ်တာနှင့်ပြည့်ဝစေတော်မူပါဤဘဝမှာကရောရှင်ပြန်လည်သိမ့်ပိုင်တော်မူသောယနေ့ညမိစာတရားတော်များ၌တောင်းခံထားကြသောဘာသာဝင်သားသမီးတို့၏ဝိညာဉ်များငရဲငယ်ရှိဝိညာဉ်များမေလျော်ချင်းခံရသောဝိညာဉ်များတို့ကိုသတိရတော်မူပါဤသူတို့သည်ခရစ်တော်သခင်သည်ခြင်း၌ပါဝင်ခဲ့သည်နီးတူထိုသခင်ရှင်မြန်ထောင်မြောက်တော်မူခြင်း၌လည်းပါဝင်ရပါစေရှင်မြန်ထောင်မြောက်မြူမျောလင်းလျက်သာဝရဘဝသို့ပြောင်းသွားနေကြသောတပည့်တော်ညီကိုမောင်နှမများကိုသာမကကိုရောရှင်ကရုဏာတော်ကိုခံစားလည်းကွယ်လွန်သွားတတ်ကုန်သောသူအားလုံးတို့ကိုလည်းသတိရတော်မူ၍ကိုရော၏ရှင်မျက်နှာတော်ကိုဖူးမြင်ကြရစေတော်မူပါဖျားရှင်မေတော်မွန်မြတ်သောကညာစင်မာရိယာနှင့်ခင်မတော်မွန်မြတ်သောရှင်ဂျိုးဆက်မွန်မြတ်သောတမန်တော်ကြီးများနှင့်ကာလအစဉ်ဆက်အလိုတော်မြတ်ကိုလိုက်နာခဲ့ကြသောယဟန္တာသူတော်သူများအပေါင်းတို့နှင့်အတူတကွထာဝရအသက်ရှင်ခြင်းချမ်းသာကိုအမွေခံထိုက်သူများဖြစ်ကြလေကိုရောရှင်ဖျား၏ဘုန်းတော်ဂုဏ်တော်ကိုချီးမွမ်းထောပနာပြုကြအံ့သောငါဒီပရတော်အားလုံးကိုဆောင်မသနာတော်မူပါကိုရောရှင်သာတော်ခရစ်တော်သခင်အားဖြင့်တောင်းလျှောက်ကြပါသည်ခရစ်တော်သခင်အားဖြင့်ခရစ်တော်သခင်နှင့်အတူခရစ်တော်သခင်၌အိုးနန္ဒတကူတော်ရှင်ဖခမီးတော်ဖျားကိုရောရှင်သည်တန်ရှင်သောဝိညာဉ်တော်မြတ်နှင့်တလုံးတဝါ၏ခတ်သိမ်းကုန်သောယိုသေးခြင်းနှင့်ဘုံတော်ဂုံတော်အပေါင်းကိုကာလဆက်ဆက်စိုးပိုင်တော်မူပါသည်ဖျားအာမင်သခင်ဖျား၏အမိန့်တော်ကိုနာခံလျက်ကိုရောရှင်မြတ်ဖျားကိုရောတိုင်းစီရင်သင်ကြားတော်မူသောပထနာတော်ကိုရဲဝံ့စွာရွတ်ဆိုကြစို့ရှိပါစေ
ဖျားသခင်တပည့်တော်တို့၏ကယ်တင်ရှင်ယေရှုခရစ်တော်သခင်ကြွာလာတော်မူခြင်းနှင့်သာဝရဒုက္ခချမ်းသာကိုစောင့်မျှော်နေကြသောတပည့်တော်တို့အားယခုကာလတွင်ငြိမ်းချမ်းခြင်းကိုကြည်ပြုစွာပြီးတော်မူပါတပည့်တော်တို့ကိုတနာတော်မူသဖြင့်မကောင်းမှုသမျှမှာကယ်တင်တော်မူပါအပြစ်ဒုစရိုက်မှအစဉ်ကင်းလို့စေ၍ဆင်းရဲဒုက္ခပေါင်းမှလည်းကာကွယ်တော်မူပါ တို့ဖို့ငြိမ်းချမ်းခြင်းကိုငါထားပြီးဤငါ၏ငြိမ်းချမ်းခြင်းကိုသင်တို့ဟာငါပေး၏ဟုတမန်တော်ကြီးတို့အားမိမ့်မွတ်တော်မူခဲ့သောအိုယေရှုခရစ်တော်သခင်တပည့်တော်တို့၏အပြစ်ဒုစရိုက်များကိုအမှုထားတော်မူမူပဲကိုတော့သာသနာတော်၏ယုံကြည်ခြင်းကိုသာထောက်ထားတော်မူ၍အလိုတော်မြတ်တိုင်းဤသာသနာတော်ခြင်းနှင့်အမြင့်မြတ်ပါ비ကိုငြိမ်းချမ်းသာယာစေ၍စီလုံးညီညွတ်စေတော်မူပါကာလဆက်ဆက်အသက်ရှင်ဆိုးဆန်တော်မူသ
တို့ချင်းချင်းဖို့ငင်းချမ်းချင်းအမှတ်လက္ခဏာကိုကမ်းလှမ်းကြပါဖျားဤသုံးငယ်တော်ကိုဖူးမြော်ကြလော့လောကအပြစ်ကိုချစ်တော်မူသောဖျားရှင်ကိုဖူးမြော်ကြလော့သုံးငယ်တော်ဤညစာစားပွဲတော်သို့ဖိတ်ခေါ်ခြင်းခံရသောသူတို့သည်မင်္ဂလာရှိကြကုန်၏ဘုရားသခင်ဖျားတပည့်တော်၏မောအလုံးကရောရှင်ကြွေလောမချင်းမခင်ရဲ့တပည့်တော်မထိုက်ခြင်းမှာဖျားရင်းတကွများသာမရှိအောင်ပါလင်တပည့်တော်၏ဝိညာဉ်သည်သာရှင်းရှင်းကြပါ၏ဆရာဖြေကရောမြတ်ပြည့်ခြင်းမြင့်တာအောင်နူးညံ့သိမ်မွေ့လာသောယေရှုသခင်မြတ်ကိုရောသည်ဖျားစင်မော်မှာတန့်ရှင်မြတ်မြတ်တော်မူလာသောကိုရောမြတ်စကရမန်တူ၌ဟောမန်စွာရှိတော်မူကြောင်းကိုယုံကြည်ခြင်းရှိပါ၏ခတ်သိမ်းသောအရာတို့ထက်ကိုရောကိုချစ်မြတ်နိုးပါ၏ကိုရောကိုလည်းကျွန်ုပ်၏နှလုံး၌ပင့်ခေါ်ခံယူခြင်းမ၏ယခုမှမူကားစကရမန်တူအရာ၌ကိုရောကိုပြည့်ယူရန်အခွင့်မရှိသေးသည့်ဖြစ်၍စိတ်အားဖြင့်သာကိုရောကိုပြည့်ယူအံ့သောငါကြီးစွာသောအလိုဆန္ဒရှိပါသည်ကိုယ်တော်ကိုကျွန်ုပ်၏နှလုံး၌တွေ့မြင်ရပြီတကယ်သို့ကိုတော်ကိုပေါင်းဖဲ့မျက်နှာခြင်းပြုပါသည်ကိုတော်ဓမ္မတပံပြန်၍ခွဲခွာအံ့သောငါအခွင့်ပြုတော်မူပါနှင့်သခင်မြတ်ဗျာအာမင်Thank you.
Sudam jazu. The video is in Otavara Piatkin, the video go getting no mudot king in Winnie Puero go one yaw shinanswa. Jim pa nija dot video di, Dila Barami Saudi Jimpin, Groshin Taro need to Tuka Chanda do Sansa Nanja and Maza Romuba mi jaw. The video is the King Crit of Piacin, and be beauty, down shall Java di Pia. Amen. Manapan the Sangayan, Manacham Nai, online Missadia Romiago, Father Bosco Sola to any we dim booze of him, my pages, Rejao, Jodian at the B. Abade, you cook Christmas care at 2 county Mingla, can you jam up here to Jamulo, Leo Lady Chibido County, the Gontame. တိုင်းမီဒီကောင်းမြတ်တော်မူသောထာဝရဘုရားသခင်သည်မိမိသားတော်လူအဖြစ်ဇာတိတော်ကိုယူတော်မူခြင်းအပြင်လောကအမှောင်တို့ကိုဖယ်ရှင်းတော်မူ၍ထိုသားတော်သည်ဘုန်းတော်ဂုဏ်တော်နှင့်ပြည့်ဝစွာဖွားမြင့်တော်မူခြင်းအပြင်ဤညကိုထွန်းလင်းတောက်ပါစေတော်မူတကယ်သို့သင်တို့ထံမှအပြည့်ဒုစရိုက်အမှောင်တို့ကိုဖယ်ရှားတော်မူ၍သင်တို့၏စေတနာကိုကုသိုလ်ပါရမီရောင်ကြီးတော်များဖြင့်ထွန်းလင်းတောက်ပါရန်ဆောင်မတော်မူပါစေသော ကဲ့တင်ရှင်ဖွားမြင့်တော်မူသောဝမ်းမြောက်ဖွယ်ရာသတင်းကောင်းကိုသိုးရိမ်မြအားကောင်းကင်တရားတမန်တော်အားဖြင့်ကြီးညာဟောပြောရန်အလိုရှိတော်မူသောထာဝရဘုရားသခင်သည်သင်တို့၏စေတနာလုံးကိုလည်းဝမ်းမြောက်ရှင်လန်းခြင်းနှင့်ပြည့်ဝစေ၍သင်တို့ကိုဝမ်းမြောက်ဖွယ်ရာအင်းဝင်ကလေးသတင်းကောင်းတရားကြီးညာဟောပြောသူများဖြစ်ရန်ဆောင်မတော်မူပါစေသောအာမင်ခရစ်တော်သခင၏လူအဖြစ်ဇာတိတော်ကိုခံယူတော်မူခြင်းအားဖြင့်က
ဖျားသခင်ဒီသင်တို့နေရှိပါစေ။ဘုရားရှင်ရဲ့ဝိညာဉ်တော်ရှိတာနာတော်နှင့်အတူတကွထာဝရဒုက္ခချမ်းသာမျှဝေခံစားခွင့်ပေးတော်မူပါစေသော။အာမင်။ဖျားသခင်ဒီသင်တို့နေရှိပါစေ။ဘုရားရှင်ရဲ့ဝိညာဉ်တော်ရှိပါစေ။အနန္တတကောတော်ရှင်ဖြစ်တော်မူထားသောထာဝရဖျား ခမည်းတော်တားတော်တန်ရှင်းတော်ဝိညာဉ်တော်ဖျားသည်သင်တို့အားကောင်းကြီးပေးတော်မူပါစေသော။အာမင်။မိစ္ဆာတရားပူဇော်ခြင်းခန္ဓာပြီးပါပြီငြိမ်သက်ခြင်းနှင့်ဖျားသခင်ကိုအစေခံရန်အတူတကွသွားကြပါစို့။ဖျားသခင်ယေရှုခရစ်တော်မှာသည်။ Amen. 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 Am
Thank you.